မင်္ဂလာပါရှင်ရှမ်းပြည်နယ်ထွတ်ထောင်ရေးကောင်စီ RCSS နဲ့ဝါပီတွေးဆညွှန်ညွှန်ရေးတပ်မတော် UWSA တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်နဲ့ CDF မတူပီတပ်တို့အကြားဧပြီလ9ရက်နေ့မနက်ပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က9ယောက်ကြာဆုံးခဲ့ပါတယ်မွန်စစ်တပင်ခုနှစ်ဖွဲ့ကိုခိုးဝဲချင်းဝဲထုတ်ချီခွင့်ရခဲ့တာကြောင့်တကြံနောက်ပိုင်းမှာစစ်တပင်တွေပြန်လည်ကားပြနိုင်တော့မှာဖြစ်ပါတယ်ဝါပီသွေးစွညညွေပါတီ UWSP UWSA နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA တို့အကြားရှမ်းပြည်အရှိပိုင်းမိုင်းဆက်ခရိုင်မုံထနယ်မြေအတွင်းတိုက်ပွဲဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံမှုတွေရှိခဲ့တယ်လို့ UWSA UWSP ကပြောပါတယ်ရှမ်းပြည်အရှိပိုင်းမိုင်းဆက်ခရိုင်မိုင်းတော်မြို့နယ်မုံတော်မုံထဒေသမှာဧပြီလ9ရက်နေ့ကဝါတပ်ဖွဲ့ဝင်အင်အား18ယောက်စခန်းချတဲ့နေရာကို RCSS တပ်ဖွဲ့ကအင်အား20လောက်နေမြေကျူးကျော်ဝင်ရောက်လာတဲ့အတွက်ဝါတပ်ဖွဲ့ကကောင်းမွန်စွာမေးမြန်းချိန် RCSS အဖွဲ့ကအခွင့်ကောင်းယူပြီးစတင်ပစ်ခတ်တဲ့အတွက်ဝါတပ်ဖွဲ့ကရဲဘော်တယောက်ကြာဆုံးခဲ့ပြီးတဲ့နောက်နေမြေရှင်းလင်းရေးအတွက်အပြန်လန်တိုက်ပွဲဖြစ်ပွားခဲ့ရာ RCSS ဖက်က9ယောက်ကြာဆုံးခဲ့တယ်လို့UWSP, UWSA, လာရှိုးဆက်ဆံရေးယုံတာဝန်ခံဦးညီရမ်ကသူ့ရဲ့လူမှုကွန်ရက် Facebook စာမျက်နှာမှာရေးသားထားပါတယ်။အခုနှစ်ဖေဖော်ဝါရီလ9ရက်နေ့တုန်းကလည်း UWSP, UWSA နဲ့ RCSS, SSA တို့ကြားတိုက်ခတ်မှုဖြစ်ပွားခဲ့သေးတယ်လို့ဦးညီရမ်ကဆိုပါတယ်။UWSP, UWSA နဲ့ RCSS, SSA တို့အကြားကတိုက်ပွဲအခြေအနေစစ်ရေးတင်းမာမှုတွေနဲ့ပတ်သက်ပြီး RCSS, SSA ဘက်ကတဘောထားကိုသိရှိနိုင်ဖို့အတွက်ဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူး။အခုတိုက်ပွဲဖြစ်ပွားခဲ့တဲ့ဒေသကပြီးခဲ့တဲ့2017ခုနှစ်တမရဦးတိန်ဆိုင်အစိုးရလက်ထက်မှာ RCSS, SSA ကအပြည့်ရဲ့လက်မှတ်ရေးထိုးပြီးတဲ့နောက်သူတို့ရဲ့တပ်ဖွဲ့ဝင်တွေစစ်ပေးရှောင်တွေနဲ့တပ်မတော်စုတွေနေထိုင်ဖို့ဦးတိန်ဆိုင်အစိုးရကချပေးထားတဲ့နေရာဖြစ်ပြီးအဲ့ဒီဒေသရဲ့ပပလယ်မှာ UWSA တပ်ဖွဲ့ဝင်တွေရှိထားတဲ့ဒေသဖြစ်တယ်လို့သိရပါဗျ။အခုစစ်ရေးတင်းမာမှုဖြစ်ပွားနေတဲ့ဒေသမှာပြီးခဲ့တဲ့2003နဲ့2005ခုနှစ်မှာ RCSS, SSA နဲ့ UWSP, UWSA တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့ဒေသဖြစ်ပါတယ်။စစ်အင်အားဖြစ်တင်ဖို့လာတဲ့စစ်ကောင်စီတပ်နဲ့ CDF မတူပီတပ်တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က9ယောက်ကြာဆုံးခဲ့တယ်လို့ CDF မတူပီကပြောပါတယ်။မကွေးတိုင်းကြောက်ထုမြို့ဖက်ကနေချင်းပြည်နယ်တောင်ပိုင်းမတူပီမြို့ဖက်ကိုစစ်အင်အားဖြစ်တင်ဖို့တက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့မတူပီမြို့နဲ့15မိုင်ခွန်းအကွာမှာဧပြီလ9ရက်နေ့မနက်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ CDF မတူပီတည်င်းပြန်ကြားရေးတာဝန်ရှိသူတစ်ယောက်ကပြောပါတယ်။ကျောက်ထုမြို့နယ်ဘက်ကနေမတူပီမြို့နယ်ဘက်ကိုစစ်ကောင်စီတပ်ကအင်အားတိုးချဲ့မှုတွေဆက်တိုက်လှုပ်ဆောင်နေတဲ့အတွက်စစ်ရေးအခြေအနေကလည်းအရင်ကထက်ပိုပြင်းထန်လာနိုင်တယ်လို့ CDF မတူပီတည်င်းနဲ့ပြင်ကြားရေးတာဝန်ရှိသူကပြောပါရယ်စစ်ကောင်စီစစ်ကြောင်းနဲ့ CDF မတူပီတို့အကြားမတ်လ33ရက်နေ့ကစပြီးတိုက်ပွဲဖြစ်ပွားခဲ့ရာအခုဧပြီလပထမအပတ်အထိတိုက်ပွဲ5ကြိမ်လောက်ဖြစ်ပွားခဲ့ပြီဖြစ်တယ်လို့ CDF မတူပီတည်င်းနဲ့ပြင်ကြားရေးတာဝန်ရှိသူကပြောပါရယ်အဲ့တိုက်ပွဲတွေထဲစစ်ကောင်စီဘက်ကမိုင်းတိုင်း89 81 82 84စတဲ့နေရာတွေကပီတူတွေရဲ့နေအိမ်တွေကိုဧပြီလ6ရက်နေ့ကစပြီးမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။အိမ်အလုံးကြီးဘလောက်အထိမီးရှို့ခံလိုက်ရတာကိုတော့မတရားသေးပါဘူး။ရဝတီတောင်ဘက်ဝဲလီလမ်းကြောင်းတလျှောက်တိုက်ပွဲကြောင့်စစ်ပေးရှောင်နေသူတွေစီအစားအသောက်ပေးဖို့ကူညီသူတွေကိုထိုင်းစစ်တပ်ကအတွာလာကန့်တက်ထားတာကြောင့်ကူညီပေးရေးအဖွဲ့တွေအခက်တွေ့နေရပါတယ်။ထိုင်းမြန်မာနယ်စပ်မြဝတီဝဲလီလမ်းပိုင်းမှာနယ်မြေခံကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲကြောင့်တောင်ရင်မြစ်ပေးနေရာတွေမှာစုဖွဲ့နေထိုင်စစ်ပေးရှောင်နေကြရတဲ့ခြေရွာပေါင်း15ရွာလောက်ကဒေသခံတွေအတွက်မင်းဆက်ဖက်ကနေစစ်ပေးရှောင်ကူညီတူအလူရှင်တွေကစားတောက်ဆရာနဲ့နေရာထိုင်ခင်းတွေကူညီပို့ဆောင်မှုကိုထိုင်းအာဏာပိုင်ဂိတ်တွေကတွာလာကူညီခွင့်ကန့်တက်ထားတဲ့အတွက်အခက်အခဲတွေကြုံတွေ့နေရတယ်လို့စစ်ပေးရှောင်ကူညီတူတွေကပြောပါရတယ်။တောင်ရင်မြစ်ပေးနေရာတွေမှာစစ်ရှောင်နေရတဲ့စစ်ရှောင်ဒေတာခံတွေကိုစားဆရာရိတ်ခါတွေပေးပို့ဖို့နေဆက်တလျှောက်မှာထိုင်းစစ်တပ်ဂိတ်ကြီး3ဂိတ်ရှိပြီးဘဲဂိတ်ကမှနေဆက်ကိုပေးမစင်းတာကြောင့်ကရင်ရွာတွေကအလူခံအကူအညီတွေနဲ့ချိတ်ဆက်ပြီးစားဆရာပို့တာတွေလှုပ်ဆောင်နေရတယ်လို့မဲဆောက်အခြေစိုက်စစ်ပေးရှောင်အရေးကူညီတူတူကပြောပါတယ်
နိကီကောဒေတာအုပ်စု9ဆုနဲ့ဝော်လေးကနယ်လေးမော်ခီအထိစစ်ရှောင်ဥယျာဉ်16,000ကျော်ရှိပြီးအဲ့ဒီစစ်ပေးရှောင်တွေကိုဒေတာခန့်ထိုင်းအာဏာပိုင်ရင်တွေဖက်ကနိုင်ငံထဲပေးမနေတာကြောင့်တောင်ရင်မြစ်ပေးတောင်ရကုန်းနဲ့မြစ်ပေးတွေမှာတဲထူပြီးခိုလုံနေကြရတယ်လို့စစ်ရှောင်ကူညီသူတွေကပြောပါတယ်KNUK ရဲ့အမျိုးသားစီယုံတမဟာ6နယ်မြေဒေါနာတောင်အရှိချမ်းမြဝတီဝေါ်လီဒေတာနဲ့ဒေါနာတောင်အနောက်ချမ်းကော့ဂရိတ်ဂျာအင်းစိတ်ကြီးဒေတာတွေဖက်မှာစစ်ကောင်စီတပ်တွေအင်အားအလုံးရင်းနဲ့ဝင်ရောက်တိုက်ခိုက်မှုလှုပ်ဆောင်နေတာကြောင့်ဒေတာအတွင်းကျေးရွာပေါင်း50ကျော်ကစစ်ပေးရှောင်နေရတူ4,000နီးပါးအထိရှိလာနေပြီလို့စစ်ရှောင်ကူညီသူတွေပြုစုထားတဲ့စာရင်းအရသိရပါတယ်အဲ့ဒီစစ်ပေးရှောင်တွေအတွက်စားတောက်နေထိုင်ရေးအကူအညီတွေကို KNU လူမှုကူညီရေးအဖွဲ့တွေ NUG အစိုးရကကူညီရေးအဖွဲ့တွေကကူညီထောက်ပံ့မှုတချို့ရှိပေမဲ့လက်ရှိအနေအထားမှာတော့မဲဆောက်ဖက်နဲ့မြန်မာပြည်တွင်းဖက်ကကူညီစောင့်ရှောက်ရေးအစီအစဉ်တွေအနေနဲ့တပိုင်းတနိုင်အကူအညီပေးနေတဲ့တူအလူရှင်တွေပို့ဆောင်ပေးတဲ့စားတောက်စရာတွေကိုပဲအဓိကအားထားနေရတဲ့အတွက်ရေရှည်ရက်တင်တိုင်းဖို့အခက်အခဲတွေရှိလာနိုင်တယ်လို့စစ်ပေးရှောင်အရေးကူညီသူတွေကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။KNU တိမ့်ဖိုက်ခဲ့တဲ့မော်ခီစခန်းကုန်းကိုစစ်ကောင်စီတပ်ကပြန်လည်စခန်းထိုင်နေတယ်လို့ KNU တပ်မဟာ6တာဝန်ရှိသူကပြောပါတယ်။ကရင်ပူးပေါင်းတပ်ဖွဲ့တွေတိမ့်ဖိုက်ခဲ့တဲ့စစ်ရေးအရာအရေးကြီးတဲ့မော်ခီစခန်းကုန်းကိုစစ်ကောင်စီတပ်တွေပြန်လည်ဝင်ရောက်တပ်ဆွဲထားတယ်လို့ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ6ကပြောပါတယ်။ကရင်ပြည်နယ်မြဝတီမြို့နယ်အတွင်းရှိမော်ခီစခန်းကုန်းကစစ်ရေးအရာအနီးအနားမှာရှိနေတဲ့အခြားစစ်စခန်းတွေကိုအထောက်အကူပြုပေးနိုင်တဲ့စခန်းကုန်းဖြစ်တဲ့အတွက်စစ်ကောင်စီတပ်တွေပြန်လည်ဝင်ရောက်လာတာဖြစ်တယ်လို့ KNU တပ်မ6ကော့ဂရိတ်မြို့နယ်အတွင်းရေးမှူးကပြောပါတယ်။မော်ခီစခန်းကတော့ကျွန်တော်တို့ဒီခေလေနဲ့ရနကတပ်ဖွဲ့တပ်ကတော့အခက်ခဲပြဿနာမရှိပါဘူးဒါပေမဲ့စစ်ကောင်စီဘက်ကတော့ခုနဒီပြတ်ထားတယ်လို့ပဲသူတို့အတွက်နည်းနည်းအထောက်အကူလေးစစ်ဆန်တစ်ခုလို့ဒါထင်တာပေါ့နော်အထောက်အကူကတော့ခုနပြောတယ်လို့ပဲဒီနေဇာမလဲရှိတဲ့ခါကျတော့ဒီကနယ်လေးနဲ့ထိုးကျရစခန်းကိုစစ်ဆက်ပြီးနောက်ဆက်မပြုနိုင်အောင်ဒါတစ်ဖက်တစ်လမ်းကနေဒီစခန်းကအထောက်အကူဖြစ်တာပေါ့နော်အဲ့လိုဖြစ်တဲ့အခါကျတော့ဒီအရင်တပ်စခန်းနေနဲ့လည်းဖြစ်ဖြစ်မယ်မက်စလ21ရက်နေ့က KNDR ပူပေါင်းတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်သိမ်းယူကမိရှို့ဖျက်ဆီးခဲ့တဲ့မော်ခီစခန်းကုန်းကိုစစ်ကောင်စီတပ်ကဧပြီလ6ရက်နေ့နေ့လယ်12နာရီဝန်းကျင်လောက်ကပြန်လည်ရောက်ရှိလာပြီးတပ်ဆွဲထားကြပေမဲ့လည်းရောက်လာတဲ့လူဦးရေအတိအကျမတိရသေးဘူးလို့ဆိုပါတယ်စစ်ကောင်စီတပ်တွေပြန်လည်ရောက်ရှိနေတဲ့အတွက်အနီးနားကဒေသခံပြည်သူတွေလူအခွင့်ရေးချိုးဖောက်ခံရမှုတွေနဲ့တိုက်ပွဲတွေဖြစ်ပွားလာမှာကိုစိုးရိမ်နေကြရတယ်လို့ဘတူစောအေကော်တော့ကပြောပါတယ်။စက္ကစက္ကမခိဆောက်ကြလာထိုက်တာတော့ပထမနေ့ကတော့အဲ့ဒီအနီးနားမှာရှိတဲ့ပြည်သူလူထုတွေနည်းနည်းပပကြရရမှုတော့ရှိတာပေါ့နော်။ဥမာဟိုကခုခုအတန်ကြားလို့ရှိကြောက်လာခြင်းပဲဖြစ်ဖြစ်ဒီပေးခမှုတွေဖြစ်လို့ရှိရင်လည်းဒီလူတို့အနည်းနာမှရှိတဲ့ကျေးဇူးတွေလည်းဒါတိုက်ပွဲတွေဘာတွေဖြစ်နိုင်မယ်ဆိုရင်ဒါအခက်အခဲတွေအများကြီးဒီလူတို့တွေနည်းနည်းဆိုရရတယ်ပေါ့နော်ဒါပေမဲ့တိုက်ပွဲတွေဖြစ်ပွားလာတာမျိုးမရှိသေးပဲလောလောဆယ်မှာတော့အစီအရေးအခြေအနေမှာငြိမ်သက်နေတယ်လို့ဆိုပါတယ်ကိုဗစ်ကူးစက်ရဲ့ချင်းွေထုတ်ချီခွင့်မွန်ဆက်တပင်ခုနှစ်ဖွဲ့ကထုတ်ချီခွင့်ရခဲ့တာကြောင့်တကြံနောက်ပိုင်းမှာဆက်တပင်တွေပြန်လည်ကားပြနိုင်တော့မယ်လို့မွန်ပြည်နယ်တပင်ကောင်စီကပြောပါတယ်။ကိုဗစ် -19 ရောဂါကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးသက်ရောက်မှုတွေအပေါ်လုပ်ငန်းကော်မတီအစည်းအဝေးအမတ်စဉ်နှစ်မြင်ဆောင်2022ဆုံးဖြတ်ချက်အရရုပ်ရှင်တပင်ဂီတစာနယ်ဇင်းနဲ့မီဒီယာတွေကိုဗန်နာရေးဆိုင်ရာအကူအညီပေးအပ်နိုင်ဖို့အတွက်ချင်းငွေထုတ်ချီပေးဖို့ရှောက်လာတဲ့ကုမ္ပဏီလုပ်ငန်းတွေထဲလုပ်ငန်း900နီးပါးကိုကိုဗစ် -19 ရန်ပုံငွေထုတ်ယူခွင့်ပြုလိုက်တယ်လို့ကိုဗစ် -19 ကြောင့်ဖြစ်ပေါ်လာတဲ့စီးပွားရေးသက်ရောက်မှုများအပေါ်ကုစားရေးကော်မတီကသတင်းထုတ်ပြန်လိုက်ပါတယ်ကူစားရေးချင်းွေထုတ်ယူခွင့်ရရှိခဲ့တဲ့ဆက်တပင်တွေထဲကမွန်ဆက်တပင်ခုနှစ်ဖွဲ့ရှောက်ထားတာကိုခုနှစ်ဖွဲ့စလုံးချင်းွေထုတ်ယူခွင့်ရခဲ့တယ်လို့မွန်ပြည်နယ်တပင်ကောင်စီအတွင်းရေးမှူးကပြောပါတယ်ချင်းွေနဲ့ပတ်သက်ပြီးစီးရင်တော့ကြာလာပြီပေါ့လေ
ပတ်စံတော့လက်ထမ်းမရောက်သေးဘူးရှောက်တာကတချို့300 300 500 300 အဲ့ဒီလိုရှောက်ထားတာရှိတယ်ပတ်စံတော့လက်ထမ်းမရောက်သေးဘူးတစ်ဖွဲ့ဘလောက်ရလဲဆိုတာကျွန်တော်တို့လည်းမသိသေးဘူးချင်းငွေကိုတော့အိပ်ပိတ်စနစ်နဲ့ရမှာဖြစ်ပြီးဘယ်အဖွဲ့ကဘလောက်ရမလဲဆိုတာကိုတော့ဆုံးဖြတ်ထားတာမရှိဘူးလို့နိုင်တိုင်းသားကဆိုပါတယ်ကိုဗစ်ကူစားရေးချင်းငွေလျှောက်ထားရမှာမွန်ပြည်နယ်စစ်တပင်ကောင်စီကမွန်စစ်တပင်ဗမာစစ်တပင်စုစုပေါင်းစစ်တပင်28စစ်နဲ့စိုင်းအဖွဲ့9ဖွဲ့လျှောက်ထားပြီးအားလုံးချင်းငွေထုတ်ယူခွင့်ရရှိတယ်လို့သိရပါတယ်။အခုလိုချင်းငွေထုတ်ယူခွင့်ရလိုက်တဲ့အတွက်တကြံအလွန်မှာစစ်တပင်တွေပြန်လည်ကပြနိုင်တော့မှာဖြစ်တယ်လို့လည်းပြောကြပါတယ်။စစ်တပင်နဲ့ပတ်သက်ပြီးပြည်သူလူထုတို့ကျွန်တော်တို့တပင်စည်းရုံးမွန်ပြည်နယ်တပင်စည်းရုံးနေရာတော့ခွင့်ပြုချက်ရရင်အားလုံးကိုဒီညညတဲ့ပါမက်ကိုထုတ်ပေးစီခြင်းတော့ကာကာပြပြကူလည်းပြုစီခြင်းတော့အဲတော့မှလည်းဇာဝန်ကြီးရေးဆင်းပြီးရမှာမဟုတ်ပါအလုံးသမားကျွန်တော်တို့ဇာသပင်လူလူစုတွေကလည်းလုံးလက်မဲ့တယ်အများကြီးဖြစ်နေကြပါတယ်ချင်းငွေထုတ်ယူခွင့်ရရှိတူတဲ့အနေနဲ့ဘဏ်လုံထုံလုံနေတဲ့အရင်စစ်စစ်ပြီးချင်းငွေထုတ်ပေးရမှာဘဏ်တစ်ခုခုကနေတရားစွဲဆိုခံထားရတဲ့လုပ်ငန်းဖြစ်နေရင်ချင်းငွေထုတ်ပေးမှာမဟုတ်ဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီတဲ့တင်းကိုမွန်တတင်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒီယိုပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်